Android TV ခေတ်စားလာပြီးတဲ့နောက်မှာ TV ကိုဖုန်းနဲ့ချိတ်ဆက်ဖို့အတွက်ဂျာကန်ပစ္စည်းတွေမလိုတော့ပါဘူး။သင်ရဲ့ TV မျက်နှာပြင်ကျကျမှာဖုန်းထဲကပုံနေဗီဒီယိုတွေကိုကြည့်ရှုဖို့အတွက်အရန်ကိုလွယ်ကူသွားပါပြီ။အခုဒီဗီဒီယိုလေးမှာတော့ TV နဲ့ဖုန်းချိတ်ဆက်တဲ့ပုံစံတွေကိုပြသပြသွားမှာဖြစ်ပါတယ်။ပထမတစ်ခုကတော့ဒီ Android TV နဲ့ဖုန်းကိုချိတ်ဆက်ပြီးတော့ဗီဒီယိုတွေကြည့်တဲ့ပုံစံကိုပြပေးမှာဖြစ်ပါတယ်။အရင်ဆုံးကိုကြည့်မဲ့ဗီဒီယိုကိုရေးလိုက်မယ်။ပြီးရင်တော့ဗီဒီယိုရဲ့ထိန်းထားမှာပါတဲ့ Chromecast ပုံလေးကိုနှိပ်လိုက်မယ်။ပြီးရင်ကြာလာတဲ့ဒီ TV model တွေကမှကိုချိတ်ဆက်မဲ့ TV ရဲ့ model ကိုရွေးလိုက်ပါမယ်။ဒါဆိုရင်တော့ဖုန်းနဲ့ TV ကချိတ်ဆက်သွားပြီဖြစ်ပါတယ်။ချိတ်ဆက်မှုကိုပြန်ပြီးတော့ရက်ချင်နေဆိုလို့ရှင်တော့ဒီ Chromecast ပုံစံလေးကိုတစ်ချက်ပြန်နှိပ်မယ်။ပြီးရင် Discord နဲ့လောက်လိုက်တာနဲ့ပြပါပြီ။နောက်ထပ်တစ်ခုကတော့ Google Home ကိုအသုံးပြုပြီးချိတ်တဲ့ပုံစံမျိုးပါ။အဲ့တော့ Google Home ကိုအသုံးပြုဖို့အတွက်ဖုန်းထဲမှာဒီ Google Home App ကိုဒေါင်းထားဖို့လိုပါတယ်။ပြီးရင်တော့ဒီ device ဆိုတဲ့ထဲကိုဝင်မယ်။ဒီထဲမှာကိုချိတ်ဆက်မဲ့ TV ရဲ့ model နံပါတ်ကိုရွှေ့လိုက်ပါမယ်။အခုဆိုလို့ရှိရင်ဒီ Cast My Screen ဆိုတာလေးကိုနှိပ်လိုက်တာနဲ့ TV နဲ့ဖုန်းကစပြီးတော့ချိတ်ဆက်သွားပါပြီ။ဒါဆိုရင်ဒီဖုန်းထဲမှာရှိတဲ့ video တွေတခြားဓာတ်ပုံတွေပြချင်နေဆိုရင်ပြသလို့ရပါတယ်။ပြီးရင်နောက်ထပ်တစ်ခုကတော့ဒီ Google Home နဲ့ချိတ်ဆက်ထားတဲ့အခါမှာအသံအတိုးလျှော့တွေ next တွေ previous တွေကိုဒီဖုန်းကနေပဲချိတ်ဆက်ပြီးတော့အသုံးပြုလို့ရပါတယ်။အခုဆိုရင်အသံတိုးချဲ့လုပ်လို့ရမယ်။ video တွေ playback ပြန်လုပ်လို့ရပါမယ်။လုံးဝအသုံးမပြုတော့ဘူးဆိုလို့ရှင်တော့ဒီ device ကို disconnect လုပ်ခဲ့ရင်ရပါပြီ။ကဲဒီ video လေးကိုကြည့်ပြီးတော့သင်အိမ်မှာရှိတဲ့ Android TV နဲ့ဖုန်းတွေကိုအလွယ်တကူချိတ်ဆက်သွားနိုင်ပြီလို့ထင်ပါတယ်။ဒီလိုမျိုး electronic PC နဲ့ပတ်သက်တဲ့တခြားသောကြောင်းအရာလေးတွေသိရှိချင်တာလေးရှိရဆိုရင်လည်း comment မှာအကြံပြုပေးခဲ့နိုင်ပါတယ်။ video လေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။